မန္တလေးတိုင်းမှာစတေးရ်ဟုံတက်မှတ်ထားတဲ့မဟာအောင်မြေခြံရည်တာစံနဲ့အမရာပူရမြို့နယ်တွေမှာဝင်နှန်းတွေကိုမြို့နယ်တွွာလောက်ကွေ့ကက်တွေနဲ့တာမန်ပြည်သူတွေကိုရက်ွက်သွင်းတွာလောက်ကွေ့ကက်တွေထုတ်ယူကြဖို့အပာဝဲမြို့နယ်တွေကြားတွာလောက်ခွန့်တွေပိတ်တဲ့အကြောင်းမန္တလေးတိုင်းအစိုးရအဖွဲ့ရုံးကစက်တင်ဘာလ28ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။အစားအသောက်စီဝါနဲ့ဆက်တွေရေးဝန်ဆောင်မှုပေးရတဲ့လုပ်ငန်းတွေကဝင်နှန်းတွေအတွက်တော့ ဝန်ထွက်ခွင့်ကပြားတွေကိုမြို့နယ်စီမံခံွဲမှုကုမ္ပဏီကနေတသင့်ရှောက်ထ ாய் ရယူကြဖို့ ਨੇ တခြားကုမ္ပဏီအဖွဲ့အစည်းတွေကဝန်ထမ်းတွေကတော့အိမ်ကနေပဲအလုပ်လုပ်ဖို့ဖော်ပြထားပါတယ်ဈေးဝယ်ထွက်ဖို့တအိမ်ကိုနှစ်ယောက်သားတွာလာခွင့်ကဲ့တဲ့အတူထွက်ခွင့်ရမှာဖြစ်ပြီးဈေးတွေကိုမနက်6နာရီကနေညလေ7နာရီအထိဒါဖွင့်တော့မှာဖြစ်ပါတယ်ကန်တာလန်နဲ့60တန်တောင်ကကုန်စည်လက်ကားဈေးတွေကိုတော့မနက်ကူတစ်ချိန်နေညလေ7နာရီကနေ ညာ77日အထိနှစ်ကြိမ်ဖွင့်ပွင့်ပေးထားမှာဖြစ်ပါတယ်အစားအသောက် delivery ဝန်ဆောင်နေတဲ့ဟင်းဟင်းရွက်ကုန်စင်လိုက်လံရောင်းချတဲ့သူတွေမှာလဲကပ်ပြားရှိနေရမှာဖြစ်ပြီးမိမိသက်ဆိုင်ရာမျိုးနယ်ကနေအပပို့ဆောင်ခြင်းမပြုလုပ်ဖို့တားမြစ်ထားပါတယ်မတော်ယဉ်နေတဲ့အတွက်တမတ်ယဉ်လမ်းကြောင်းကပဲမောင်းနှင်ကြဖို့ ਨੇ အဲ့ဒီမျိုးနယ်တွေအသွင်းမှာပဲရန်နာခွင်တွေကိုရာကြီးပိတ်ထားမှာဖြစ်တဲ့အကြောင်းဖော်ပြထားပါတယ်တခြားမျိုးကနေလာတဲ့ကုန်စည်ယဉ်တွေကိုလဲဆွေတော်ကားကြီးဝင်းနေတဲ့ โหนะบัวกาจีก้วยมาเว้กုံเต็งกုံฉะปลุลงနိုင်တော့မှာဖြစ်ပါတယ်အဲ့ဒီစီကန်းแจတ်တွေကိုမလိုက်ຫນายရင်တိแซဥတွေရအေးရွတ်တော့မှာဖြစ်တဲ့အကြောင်းမနလီတိုင်းတိသာကြီးအစိုးရအဖွဲ့ကကြီးညာแจတ်ထုတ်ထားပါတယ်ခင်ဗျာ